အားလုံးမင်္ဂလာပါ UKM MST ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒါအပြောင်းရွှေ့ဈေးကွက်ထဲမှာအလုံးဝကိုခြေတွက်လက်တွက်ဖြစ်နေတဲ့အသင်းက Liverpool အသင်းကိုလည်းထည့်ပြောရမယ်အခုဆိုရင် Liverpool အသင်းကဒါဒါဝင် Nunez ကိုလည်းခေါ်ထားပြီးဒါ Fabio Cavallo ဆိုတဲ့ Fulham က Chadli လေးကိုလည်းချော့ခေါ်ထားပြီးတဲ့အချိန်မှာနောက်ထပ် backup player တယောက်အနေနဲ့ဒါ Calvin Ramsey ဆိုတဲ့ဒါ Scotland right back တယောက်ထပ်ခေါ်လိုက်တယ်အဓိကတော့ဗျာဒီသူတို့မှာ Joe Gomez ရှိပေမဲ့လဲ Trent Alexander Arnold ရဲ့အနာဂတ် plan အတွက် Joe Gomez ထပ်စားရင်တကယ် proper right back တယောက်ကိုသူတို့လိုချင်တဲ့အခါမှာ Calvin Ramsey ဆိုတဲ့ Chadli လေးကိုခေါ်တယ်အသက်ကသူကအခု18နှစ်ပဲရှိသေးတယ်ဒါ Scottish club ဖြစ်တဲ့ Aberdeen club အသင်းမှာကန်နေပြီးခဲ့တဲ့ရာသီမှာပွဲပေါင်း30ကြိမ်ကစားတယ်စုစုပေါင်းကျွန်တော်တို့ Scotland League မှာ24ပွဲကစားတယ်ပြိုင်ပွဲဆိုမှသူ33ပွဲမှာတကိုးသွင်းတယ်လီဗာပူးကဒီသမားလေးကိုစိတ်ဝင်စားတယ်ဆိုတဲ့သတင်းလေးကြာရောအဘာတင်းကသူ့ကို10တန်းလောက်ထိဈေးသတ်မှတ်တယ်။ပြောင်းရွှေ့ကြရလဲများတယ်လီဗာပူးကိုပေးနိုင်ဖို့ဆိုတောင်းတယ်။အဲ့တော့ဒီသမားကအခုလက်ရှိမှာ Scotland's Under 16 17 21ပေါ့ဗျာအခုအသက်21နှစ်ဒါလူငယ်ကစားမဖြစ်ပေါင်းကစားဝင်ရတယ်။အနာဂတ်မှာရာကင်ကလော့အတွက်အားကိုးရနိုင်မဲ့သူဖြစ်ဂျွန်ယွန်ကြီးချင်းနဲ့ကလပ်တင်းကခေါ်ယူဖို့အားပြည့်ထားတဲ့သူဖြစ်တယ်ဆိုတော့လီဗာပူးအနေနဲ့ဒီဘယ်လိုပြောမလဲကေဗင်ရမ်ဆေးဆိုတဲ့ chartet လေးကိုဒါတကယ်တမ်းညှိနှိုင်းတဲ့ထက်ထက်ဝင်ညှိနှိုင်းတဲ့ခါမှာစကော့တလန်ကတောင်းတာက10တန်းတောင်းတယ်လီဗာပူးကအဲ့လောက်မပေးဘူး5တန်း6တန်းနဲ့ပုံမပေးနိုင်ဘူးဆိုတဲ့ချက်ပေါ့ဆိုတော့သူတို့ညှိတာတော့တော်တော်လေးညှိတယ်နောက်ဆုံးမှလီဗာပူးဘက်ကညှိနှိုင်းမှုရ6တန်းပေးမယ်ဒါပေမဲ့6တန်းလုံးကိုတခါလေးရမှာပို့ပေးငါတို့ဘက်က၄တန်းပြိမယ်ပြီးတော့မှအပူစုချင်းဝင်၂တန်းပြိမယ်ဆိုပြီးတော့ထည့်သွင်းလိုက်တယ်အဲ့ချက်ကြောင့်ပဲဒါဘာတင်းကအစတော့နည်းနည်းလေးတင်းခံနေရပါဗျာဒါပေမဲ့လေဒါသူတို့ရဲ့အခုမှ18နှစ်သားလေးကို6တန်းလာပေးရဆိုတော့ဒါစကော့တလန်မှာရဖို့ခက်တယ်လို့ဒါဘလောက်မှလည်းဒါသူတို့ထိတ်တန်းစီကစားမားတွေကမှတော်တော်ကြီးတောင်းဝခက်တဲ့ခါမှာသူတို့ဘက်ကလည်း okay လေးဆိုပြီးတော့ရောင်းဝယ်ဖြစ်တဲ့အနေနဲ့နောက်ဆုံးမှဘာတင်းက agreement ရသွားတဲ့အတွက်ကြောင့်ရောင်းလိုက်ပြီးဆိုတော့ Liverpool ကဒီ Scotland ရဲ့အသက်18နှစ်အရွယ်ညာနောက်ခံလူဒီ Calvin Ramsey ကိုခေါ်ယူလိုက်ပြီးဆိုတော့ဒီနေ့ရာသီတွင်မှာ Fabio ဒါ Cavallo ကိုသူတို့ခေါ်ထားတာလေသူ10တန်းပတ်ဝန်းကျင်လောက်ပေးရတယ်ပြီးတော့မှအခုအိုက်ကစားမလေးရဲ့19နှစ်အခုခေါ်ထားတဲ့ကစားမဖြစ်တဲ့ Calvin Ramsey က18နှစ်နဲ့ပြီးတော့မှသူတို့ဈေးကြီးပေးခေါ်ထားတဲ့ Darwin Nunez ကအသက်22နှစ်ဆိုတော့အကုန်လုံးဟာစေချိုတက်ချိုချိုအသက်20 23အောက်ဒီဖြစ်တယ်ဆိုတော့တေချာတာရာကန်ကလော့ကအနာဂတ်တီးမ်ကိုတေချာတည်ဆောက်နေသလိုဒါဒီအန်တီရိုဘင်ဆင်နေရာမှာကအခုလောလောဆယ်ပြဒီဆီမီကက်စ်ကကာဘာလုံနေပြီဒါပေမဲ့ထရိုင်ရဲ့နေရာမှာတော့အားနေနေသေးတယ်ဒီခါလေးဂျိမ်းမီနာကစားတယ်ဒါဂျိုကူမကစားပေမဲ့တကယ်တမ်း quality winger လိုချင်တယ်ဆိုတော့ဒီအဘာတင်းရဲ့နောက်ခံလူဖြစ်တဲ့ဒီကယ်ဗင်ရမ်ဆီကိုအစားထိုးမဲ့ပုံစံမျိုးဖြစ်တယ်ဆိုတော့အခု၃ယောက်ကိုဝယ်ပြီးရင်တော့လီဗာပူးကအထောက်တည်လာတော့မယ်။အဲ့ဒီထဲမှာ Reece Williams ရှိမယ်၊ Nico Williams ရှိမယ်၊တစ်ဖက်ကဒီ Nathaniel Phillips ရှိမယ်၊တခြားရောင်းစရာကစားမ၄ယောက်လို့တို့သူရှိတယ်။ Ausley Chamberlain နဲ့သူတို့ရောင်းဖို့ရှိတဲ့အခါမှာဒါလီဗာပူးဘက်ကအခု Thibaut Origi ထွက်ပြီးမှပြောင်းရွှေ့ခြင်းနဲ့ထွက်မယ်ကစားမတွေကိုဆက်ပြီးတွေ့ရတော့မှဖြစ်ပြီးတော့အရောင်းဝယ်ရတော့ကို Sofa မှာ၃ယောက်နဲ့လီဗာပူးက Club တော့ခြေသွက်ဖြစ်နေတာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါဗျာ။